ပြည်တွင်းကဝန်ဆောင်မှုစီးပွားရေးလုပ်ငန်းတွေအနေနဲ့ဒေါ်လာကန်ဆောင်ခွင့်လိုင်စင်ကိုနိုဝင်ဘာလကုန်နောက်ဆုံးထားပြီးရုပ်သိမ်းပေးဖို့ဗဟုဘဏ်ကနေအမိန့်ထုတ်ပြန်ခဲ့ပါတယ်ဒီထုတ်ပြန်ချက်ရဲ့နောက်ပိုင်းပြည်တွင်းခီးသွားလုပ်ငန်းတွေအနေနဲ့ဘယ်လိုအခြေအနေတွေရှိလာမလဲဆိုတာကိုမေးစီမှသတင်းတောင်မှရှုမှောက်အောင်ကသတင်းပေးပို့ထားပါတယ်ရှင် နိုဝင်ဘာလ30ရက်နေ့နောက်ဆုံးထားပြီးဒေါ်လာကန်ဆောင်ခွင့်လိုင်စင်ရထားတဲ့စီးပွားရေးလုပ်ငန်းတွေအနေနဲ့လိုင်စင်ပြန်လည်အပ်နှံဖို့ဗဟိုဘဏ်ကကြေညာချက်ထုတ်ခဲ့ပါတယ်ဒေါ်လာကန်ဆောင်ခွင့်လိုင်စင်ကိုရုပ်သိမ်းလိုက်တဲ့အဓိကအကြောင်းရင်းအနေနဲ့မြန်မာနိုင်ငံမှာဒေါ်လာ300မှကျပ်ပြန့်လာမှာဆိုတာကြောင့်ဖြစ်ပြီးဒီလိုရုပ်သိမ်းလိုက်တဲ့အတွက်ပြည်တွင်းစီးပွားရေး
ကျွန်တော်နိုင်ငံလုံးဝ tolerize country မဟုတ်ပါဘူး။သူ့ပြင်မဲ့ကျွန်တော်နိုင်ငံမှာ tolerization ကိုတွားနေတဲ့ sign တွေပေါ့အချက်တွေကိုကျွန်တော်တို့မြင်ရတဲ့အတွက်ဒီဥစ္စာတွေမဖြစ်အောင်ကျွန်တော်တို့တားဆီးရမယ့်တောင်းပန်တော့ကျွန်တော်တို့ရှိပါတယ်။ဒါပေမဲ့ကျွန်တော်တို့ခုနပြောတဲ့အတိုင်းပဲစီးပွားရေးသမားတွေဒုက္ခရောက်သွားတဲ့လောက်ကျွန်တော်တို့မလုပ်ပါဘူး။ဒီလိုဒေါ်လာကင်ဆန်ခွင့်လိုင်စင်ရုပ်သိမ်းလိုက်တာဟာဒေါ်လာလုံးဝကင်ဆန်ခွင့်မပြုတာမဟုတ်ဘဲနဲ့လက်ထဲမှာဒေါ်လာ1000ကင်ဆန်ခွင့်ပြုထားပါတယ်။ဒေါ်လာ1000ကျော်ပြီဆိုရင်ဘဏ်ထဲမှာဒေါ်လာကြိုက်တလောက်ထည့်ထားလို့ရပါတယ်။ဒေါ်လာကင်ဆန်ခွင့်လိုင်စင်ရုပ်သိမ်းလိုက်တဲ့အတွက်လုပ်ငန်းရှင်တွေအနေနဲ့ဘလို့အခက်အခဲတွေကြုံတွေ့နေရလဲမေးကြည့်တဲ့အခါမှာတော့ရှိတော့တဲ့နဲ့လိုင်စင်တစ်ခုကိုပြန်ရုပ်သိမ်းတဲ့သဘောလို့ပဲကျွန်တော်ကမြင်ပါတယ်။ဒီလုပ်ငန်းလုပ်နေတဲ့သူတဦးအနေနဲ့အဲ့လိုပဲမြင်ပါတယ်။ဒီ license ရှိချင်းမရှိချင်းဟာခီးသွားလုပ်ငန်းမှာလောက်ကန်ရလွယ်ကူချင်းခက်ခဲစီချင်းဆိုရင်ဟာနှစ်ခုလုံးဘာမှအကျိုးသက်ရောက်မှုမရှိတဲ့မရှိဘူးလို့မြင်ပါတယ်အစိုးရအနေနဲ့ကလည်းဘိုးဘာအနေနဲ့ကလည်းမရှိတော့တဲ့နဲ့ဟာတစ်ခုကိုဆွတ်ထုတ်လိုက်တဲ့သဘောပါပဲဒါကိုပြန်ပြီးရုပ်သိမ်းလိုက်တဲ့သဘောပါပဲတစ်ဖက်မှာကလည်းနိုင်ငံသားငွေကင်ဆန်ငွေ license ပြန်လဲရုပ်သိမ်းပြီးမြန်မာကျပ်ငွေနဲ့ပေးချေရမယ်ဆိုရင်ဒေါ်လာလဲလှယ်မှုငွေကြေးစင်းနှုန်းတည်ငြိမ်ဖို့လည်းလိုအပ်တယ်လို့စီးပွားရေးလုပ်ငန်းရှင်တွေကသုံးသပ်ထားကြပါတယ်ဖြစ်စေချင်တာကတော့ကျွန်တော်ဒီနေ့ကမ္ဘောဒီးယားမှာဆိုရင်လည်းဒါကျွန်တော်ကလမ်းပေးမှာအစားဒေါ်လာနဲ့ပဲသုံးလို့ရတယ်ဒါ dollarization နဲ့သူတို့လုပ်တာပဲသူနိုင်ငံရဲ့စီးပွားရေးရတယ်တူတက်မြဲပဲတူစင်းရတယ်တူတက်မြဲပဲเนาะဘာလို့သူငွေကြေးရတယ်အရန်ဖလိဖြစ်เนาะဘာလို့ဟိုဗီယက်နမ်မှာလည်းလားတူပဲတင်းချီတန်းချီကျွန်တော်တို့ကဒါကိုပတ်စံရှင်းနေရတာတို့လိုမျိုးနေပေါ့เนาะကျွန်တော်တို့နိုင်ငံမှာတတော်တော်မဆိုးသေးပါဘူးเนาะဒေါ်လာမှ1000 300 300လောက်ပဲဆိုတော့ဟိုခုနပြောလို့ပေါ့ဟိုအလုပ်တော့ဟိုဖြစ်နေကြတာပေါ့เนาะဒါပေမဲ့ဒီဟာကိုသွားပြီးတော့ကျွန်တော်ကခုနပြောတဲ့ဒီစေးမျိုးကိုကုထုံးလို့သွားလုပ်တယ်ဆိုရင်တော့ကျွန်တော်ဒါခက်ခဲကြီးလည်းကြုံလာနေပါပဲဒီအရင်နှစ်20ကျော်တည်းကနိုင်ငံသားငွေကင်ဆန်ငွေလိုင်စင်ကိုတက်တန်းတိုးပြီးကင်ဆောင်လာခဲ့တဲ့ဟိုတယ်နဲ့ခီးသွွားလုပ်ငန်းတွေ၊လေကြောင်းလိုင်းတွေ၊စားတောက်ဆိုင်တွေအပါအဝင်အခြားစီးပွားရေးလုပ်ငန်းတွေကိုအစိုးရကလိုင်စင်ပြန်လည်အနှံခိုင်းတဲ့ဒီကြေညာချက်ကိုမြန်မာနိုင်ငံတော်ဗဟိုဘဏ်ကအောက်တိုဘာလ23ရက်နေ့ရက်စွဲနဲ့ထုတ်ပြန်ခဲ့တာဖြစ်ပါတယ်။